ီကနေ့တင်ဆက်ပေးခြင်းတဲ့အကြောင်းအရာကတော့အိမ်လာကပေးဖို့မရှိလို့ဆွဲချိုးသားရောင်ကမှလမ်းမှာရိုက်လို့ခံလိုက်ရတဲ့အကြောင်းဝမ်းနည်းစွာနဲ့ပြောပြလာတဲ့လူရှင်တော်ပေါ်ဦးကြောင့်ကိုတင်ဆက်ပေးကြပါမယ်။ဝါရင်လူရှင်တော်တယောက်ဖြစ်တဲ့ပေါ်ဦးကတော့အငိတ်ပွဲတွေမရှိတာကြောင့်အိမ်လာကပေးဖို့အဆင်မပြေလို့ရှိတဲ့ဆွဲချိုးကလေးကိုသွားရောက်ရမှလမ်းမှာရိုက်ပြီးအလုခံလိုက်ရတဲ့အကြောင်းဝမ်းနည်းစွာနဲ့ပြောပြလာခဲ့တာဖြစ်ပါတယ်။လူရှင်တော်ပေါ်ဦးကကျွန်တော်အသက်56နှစ်ကျော်ပြီဒီခေတ်အနေထားမျိုးတစ်ခါမှမကြုံဘူးလို့တကယ်ကိုဗုဒ္ဓဘာသာတိုင်းပြည်ဆိုတာမယုံနိုင်စရာအဖြစ်ပြက်တွေနဲ့ကြုံနေရတယ်။ဒီလားတောင်မင်းမဲ့စရိုက်ဖြစ်နေကြပြီလားကိုယ်တိုင်ကြုံတွေ့တဲ့အခါပုံပြီးတည်လာတယ်။ပါပါချင်းမိမတွေကလေးတွေမျက်နှာမြင်အောင်မိတယ်ကိုကအိမ်တော်ဦးစီးကိုငါတို့မိသားစုဘယ်လိုနေရပါမလဲပေါ့။သူတို့ပြရတော့ခေါဆွဲကြော်တွေစားနေတဲ့ချိန်မှာကျွန်တော်တို့မိသားစုတွေညက်ရည်ကျနေရတာဆိုတာကိုသိစေချင်တယ်လို့ပြောပြလာခဲ့တာဖြစ်ပါတယ်။ဆက်လက်ပြီးတော့အပေါ်ပိုင်းအဝတ်ပလာနဲ့သူမရဲ့အလှတပ်ပုံတွေကိုထုတ်ပြလာတဲ့တရုတ်ဆောင်မင်းမြင့်မူအကြောင်းကိုတင်ဆက်ပေးကြပါမယ်။တရုတ်ဆောင်မင်းမြင့်မူကတော့ပြည်ပြင်းလာတဲ့တရုတ်ဆောင်ချက်တွေနဲ့တူကြာရဇက်ကောင်တွေမှာအကောင်းဆုံးတရုတ်ဆောင်နိုင်ခဲ့တာတွေကြောင့်ပြည်သက်တင်ရဲ့အားပေးမှုကိုခိုင်မာရရှိထားသူဖြစ်ပါတယ်။ခုတစ်ခါမှဆိုရင်တော့ပြောဆောင်မင်းမျိုးကအပေါ်ပိုင်းအဝတ်ပလာနဲ့သူမရဲ့အလှတပ်ပုံတွေကိုအခုလိုထုတ်ပြလာခဲ့တာဖြစ်ပါတယ်။ပြောဆောင်မင်းမျိုးက Can we speak in flower? It will be easier for me to understand ဆိုပြီးတော့သူမရဲ့ Instagram အကောင့်မှာရေးသားလာတာဖြစ်ပါတယ်။ဆက်လက်ပြီးတော့သူမရဲ့ယုံကြည်မှုကိုလွယ်သုံးစားလို့ပါငွေသိန်းဆက်ကြည့်ပြီးတော့လိမ်လည်သွားတဲ့သူကြောင့်ကိုပြောပြလာတဲ့နှမယ်တဲ့တဲ့ကြောင့်ကိုတင်ဆက်ပေးကြပါမယ်။လာမယ့်တင်တဲ့ကတော့နုပညာအလုပ်တွေကိုဆက်တိုက်လုပ်နေရပြီးတော့ကြော်ညာရင်းလေးရှိုက်ပူနေရတာဖြစ်ပါတယ်။ဒါအပြင်လာမယ့်တင်တဲ့ကညီကွက်တွေလည်းလိုင်းလွင့်ရောင်းချပေးနေရဖြစ်ပါတယ်။ဒီနေ့မှာတော့လာမယ့်တင်တဲ့ကယုံကြည်မှုနဲ့အလုပ်လုပ်ခဲ့ပြီးမြက်ပတ်စံ16သိန်းကိုဆုံးရှုံးသွားတဲ့အကြောင်းဝမ်းနည်းစွာပြောပြလာတာဖြစ်ပါတယ်။တင်တဲ့ကယုံကြည်မှုနဲ့အလုပ်လုပ်လာတာတစ်နှစ်ကျော်ပါပြီ။ပတ်စံ16သိန်းကိုလုံးရက်တည်းမဟုတ်လား။လေးပြလုံးစွာတောင်းလိုက်ပါအမပြောထားတဲ့တန်ဖိုင်နဲ့အမ Facebook အကောင့်နဲ့ပုံကိုလိုင်းပေါ်တင်ပြောလို့ရပါတယ်ကျမတို့ရုံးကန်နေရတဲ့မိသားစုမလို့ငင်းညာလိုက်ပါပဲတသက်လုံးစီးပွားရေးအခက်အခဲမရှိအဆင်ပြေပါစေဆုတောင်းပေးပါတယ်ဒီစာကိုအမမြင်ကြပါပြီစိတ်မကောင်းဘူးလောက်ရတဲ့ကျမအကုန်စုံစမ်းပြပါပြီဆိုပြီးတော့သူမရဲ့လူမှုကွန်ရက်စာမျက်နှာမှာပြောပြလာခဲ့တာဖြစ်ပါတယ်တင်တဲ့ကတော့သူမရှာဖွေထားတဲ့ငွေ16သိန်းချက်လင်းလင်းခံရတဲ့အကြောင်းကိုတို့ပြောပြလာတာပဲဖြစ်ပါတယ်။ဆက်လက်ပြီးတော့နှစ်နှစ်နီးပါအလုံးလက်မဲ့ဖြစ်ခဲ့ရပြီးတော့ကိုကိုကိုတည်တဲ့သူလို့တွေးထားတာကြောင့်ငမွေးဖြစ်လေခေါင်းနဲ့မရှိဘူးဆိုတဲ့နုပန်တို့ကြောင့်ကိုတင်ဆက်ပေးကြပါမယ်။ The Voice မြန်မာ Season 2တချင်းဆိုပြန်ပွဲရဲ့ဝင်နာတယောက်ဖြစ်တဲ့နုပန်တို့ကတော့ MI စားမှတ်တဲ့တချင်းတွေတည်ဆိုရင်းနဲ့ပြည်သက်အားပေးမှုကိုရရှိထားတာဖြစ်ပါတယ်။အမျိုးပညာလန်ခီကိုရှောက်လန်းစားပြုနေတဲ့အချိန်မှာပဲနိုင်ငံရေးပြဿနာတွေဖြစ်ခဲ့တာကြောင့်နုပန်ထူဟာသူ့ရဲ့နုပညာအလုပ်တွေကိုလုံးဝရှင်းနာထားပြီးတော့ဆရာနာရှင်တော်လိုင်းအလုပ်တွေကိုပဲအားတော်ခွန်ဆိုင်လုပ်ကိုင်ခဲ့တာဖြစ်ပါတယ်။ဒီနေ့မှာတော့နုပန်ထူဟာသက်ဆိုင်မရှာနိုင်တဲ့ကိစ္စနဲ့ပတ်သက်ပြီးတော့သူ့အနေနဲ့ထွေထွေထူးထူးခံစားမနေဘူးဆိုတဲ့အကြောင်းကိုရှင်းပြလာခဲ့ပါတယ်။နုပန်ထူကတော့ဒီစာတွေ့တော့နှစ်နှစ်နီးပါအလုပ်လက်မဲ့ခရိုနီဂိုင်းကျောဖြစ်တဲ့ကိုကိုကိုမြင်မိတယ်ဆောင်ရှုံးမှုကတော့ပြောစရာတော့မလိုပါဘူး။ငကုတ်တဲကလည်းရုံးဝတင်တော့တိတ်လိုက်စားမှုမရှိတော့အကုန်လုံးဘာဖြစ်ဖြစ်ရဲဘော်တွေနဲ့အလှူအဝတ်တွေအတူတူဝေကြရင်အဆင်ပြေလို့စားရင်အခုရပိုင်းအဖြစ်ပြက်တွေထောင်တင်းမတရားကြားခံရတဲ့ရဲဘော်တွေအကြောင်းအမြဲလိုလိုတွေးပြီးရင်ရတယ်လို့ရှင်းတန်းကြရင်စိတ်ဒဏ်ရာဖလဘွားနဲ့သွေးလိမ့်လေနိုင်ငံတော်အတွက်တော်လန်ရေးကိုဆက်တည်ဆောင်နေခြင်းကလွယ်လို့ဘာမှထူးထူးခြားခြားမရှိပါဘူး။ငါတို့ကတည်ပြီးသားဆိုတဲ့ခေါင်းစဉ်အောင်မှာရှင်တန်နေတာအသားကျနေပြီဆိုတော့ငမွေးဖြစ်နေခြင်းကိုလည်းခေါင်းနဲ့သိမရှိပါဘူး။သို့တော်တခုခုဆိုပြိသက်ချင်းအားပေးပါအောင်ပါညာလုပ်ပြီးအမြဲပတ်စံမျက်နှာတစ်ခုနဲ့အလုံးလုံးသူတွေစာဝတ်နေရေးအတွက်နားလည်ပေးပါဆိုပြီးတော့ပုံမှန်ဖြစ်တဲ့ရောက်ဖန်တီးနေတဲ့သူတွေမရှက်တတ်သူတွေကိုတော့ပေါင်းချပေးရှိပါတယ်။လူတို့နဲ့သမိုင်းကအဆုံးဖြတ်ပြီးတဲ့အခါကျရင်နားလည်ပေးစေချင်ပါတယ်နော်ဆိုပြီးတော့ပြောပြလာခဲ့တာဖြစ်ပါတယ်။ဆက်လက်ပြီးတော့စိတ်တူကိုယ်တူရှိပြီးတော့အမြဲတမ်းနဗီးကလည်းဖေးမနေတဲ့ချစ်သူမျိုးအတွက်ရီယိုရှင်းရှင်းဘူးနေဆူတောင်းပေးခဲ့တဲ့ဟန်လေးကြောင့်ကိုတင်ဆက်ပေးကြပါမယ်။တရုတ်ဆောင်မော်တဲ့ဟန်လေးနဲ့မိကပ်ပညာရှင်မိဦးတို့ကတော့ LGBT စုံတဲ့ဖြစ်နေပြည်သက်တည်ကြရေပန်းစားနေသူတွေဖြစ်ပါတယ်။မိဦးနဲ့ဟန်လေးတို့ဟာချစ်သူမျိုးစားဆိုပေမဲ့လက်ထပ်ပြီးစုံတဲ့တွေလို့တယောက်နဲ့တယောက်လူအပ်တာတွေအမြဲပြည့်စုံပြီးပြီးတော့တန်ရတဲ့ချစ်ကူကိုလည်းတည်ဆောက်ထားတာဖြစ်ပါတယ်။အာနာသိမ့်မှုဖြစ်စဉ်ကြောင့်တောကိုခဲ့ပြီးတော့အခုဆိုရင်အမေရိကန်ကိုနိုင်ငံရေးခုံနှုံးခွင့်နဲ့ရောက်ရှိနေတဲ့မေဦးနဲ့ဟန်လင်းတို့ဟာ
အနုပညာအလုပ်တွေနဲ့တော့အဆက်အသွယ်ပြတ်တောက်နေရရှိနေပြီဖြစ်ပါတယ်။ဒီကနေ့ဇူလိုင်လ29ရက်နေ့ကတော့မြေဦးရဲ့ဝင်နေပြီဖြစ်ပါတယ်။ဟန်လင်းကတော့22တိုင်းလို့လို့မြေဦးရဲ့ဝင်နေမှာအမှတ်တရတွေဖန်တီးပေးတတ်ပြီးမဲ့ဒီနှစ်မှာတော့တိုင်းပါကိုရရှိနေရမလို့နှစ်ယောက်ထဲဖြတ်သန်းနေတာဖြစ်ပါတယ်။ဟန်လင်းကလည်းသူ့ရဲ့ချစ်သူမြေဦးကို Happy Birthday My Piggy ဆိုပြီးတော့ရေရွရှင်းရှင်းပဲမွေးနေ့ဆုတောင်းပေးခဲ့တာကိုတွေ့ရပါတယ်။မြေဦးနဲ့ဟန်လင်းကတော့ချစ်သူတက်တန်းနေကြမြင်လာတာနဲ့အမျှတန်ရုံးစင်တွေခိုင်ခိုင်မာမာတိုးလာနေတာကိုတွေ့ရပါတယ်။ဆက်လက်ပြီးတော့ဒီကနေ့မှအသက်21နှစ်ပြည့်မြောက်သွားခဲ့တဲ့ပေးသက်ချစ်တော်ပိုင်အောင်စိုးအောင်ကြောင့်ကိုတင်ဆက်ပေးကြပါမယ်။ပိုင်အောင်စိုးအောင်ကတော့ဗော်ဒယ်တင်းဆောင်တယောက်အနေနဲ့နုပညာလောကမှာရပ်တည်နေတဲ့သူတစ်ယောက်ဖြစ်ပါတယ်။လက်ရှိမှာဆိုရင်တော့အားပေးချစ်ခင်တဲ့ပေးသက်နဲ့ခိုင်မာရရှိထားပြီးနုပညာလောကမှာနေရာတနေရာရထားတဲ့အထိအောင်မြင်မှုတွေရရှိခဲ့ပြီလို့ဖြစ်ပါတယ်။ဒီနေ့ဇူလိုင်လ29ရက်နေ့ကတော့ပေးသက်တရဲ့အချစ်တော်ဖြစ်တဲ့ပိုင်အောင်စိုးအောင်ရဲ့မွေးနေ့ရင်းမြစ်ကြရောက်တဲ့နေ့ရက်လေးလေးဖြစ်ပါတယ်။ဒီနေ့မွေးနေ့ရင်းမြစ်လေးမှာတော့ပေးသက်ချစ်တော်တင်းဥဆောင်မောရဲ့မိသားစုပိုင်အောင်စိုးအောင်ကအသက်21နှစ်ပြည့်နှစ်သွားခဲ့တာဖြစ်ပါတယ်။ပိုင်အောင်စိုးအောင်ကတော့ဒီကနေ့သူ့ရဲ့မွေးနေ့ရင်းမြစ်မှာခရီးသွားကောင်းမှုတွေပြုလုပ်ခဲ့ပြီးတော့ကျွန်တော်ရဲ့21နှစ်ပြည့်မွေးနေ့မှာစပြီးလူသားအလုံးအစားအစာအရာရာအဆင်ပြေကြပါစေဆိုပြီးတော့ဆုတောင်းခဲ့တာဖြစ်ပါတယ်။ဆင်းရဲပြီးတော့ဆန်ဖရန်စစ္စကိုမှာမြောက်ကျောက်ရေပေါ်အခြေအနေကျင်းရတဲ့ဆိုတဲ့အကြောင်းအရာလေးပါ။အမေရိကန်နိုင်ငံဆန်ဖရန်စစ္စကိုမှာမြောက်ကျောက်ရေပေါ်အခြေအနေကျင်းရလိုက်ပါတယ်။ကယ်လီဖိုးနီးယားပြည်နယ်မှာရှိတဲ့ဆန်ဖရန်စစ္စကိုမြို့မှာမြောက်ကျောက်ရေပေါ်ဖြစ်ပွားမှုတိုးလာနေတာကြောင့်တရီထားရမယ့်လူလူကျန်းမာရေးရေပေါ်အခြေအနေဖြစ်နေတဲ့မြို့တော်ဝန်ကတင်းနဲ့ကျင်းရလိုက်တာပါ။1989နှစ်တည်းအတွင်းမှာ AID ရဲ့ရေပေါ်ကူးစက်လို့စီတူရေမှာပြန့်နှံ့လာတဲ့ဒီရေပေါ်ကူးစက်မှုတိုက်ပြန်ရင်မှလည်းအလားတူကျိုးနေစနစ်တွေလျှော့ချပြီးမြန်မြန်ထိရောက်အောင်လုပ်နိုင်ဖို့အခုလိုကြီးညာလာလို့လည်းမြို့တော်ဝန်ကရှင်းပြပါဗျ။ဆန်ဖရန်စစ္စကိုမြို့တော်ဝန်လန်ဒန်ဖရစ်ကဒီရောဂါတိုက်ပြန်ရင်အတွက်ပါကွယ်စီရင်ကုသပေးဖို့တွေပို့ပြီးတော့အသေးအံလိုအပ်နေပါပြီလို့ဖက်ဒရယ်ပြည်ထောင်စုဆင့်ကိုရည်ရွယ်ပြီးပြောလိုက်ပါတယ်။မြို့ပါတောင်းခံထားတဲ့ဒီရောဂါကာကွယ်စီ35,000လေးပါလက်တွေ1,800ပဲရခဲ့တာလို့ကောင်းကွယ်စီထိုးတာလေးရထားရခြင်းမှာကျွန်တော်တို့မြို့ကန်တွေဟာတခြားနေရာကလူတွေလိုပဲကျမကြီးဆောင်ရှောင်းမှုရပိုင်ခွင့်ရှိပါတယ်လို့သူကပြောလိုက်ပါတယ်။လက်ရှိမှာတော့ San Francisco မှာရကြောက်ရောပါဖြစ်ပေါ်တဲ့သူ260ယောက်ရှိနေပါတယ်။ California ပြည်နယ်တစ်ခုထဲမှာ100လောက်ရှိနေပြီးတော့ American တစ်နိုင်ငံလုံးမှာတော့1,600လောက်ထိရှိနေကြတာပါ။ရကြောက်ရောပါဟာလူမှုအတိုင်းအတာတစ်ခုလုံးချင်းချောင်းနေတဲ့ရောပါဆိုတော့အလုံးနားလေစီဖို့အခုလိုရေးပေါ်ကြည်ညာချက်ထုတ်လိုက်တာလို့လေဆန်ဖရန်စစ္စကိုမြို့ပြည်သူ့ကျန်းမာရေးဌာနဒါရိုက်တာဖရန်ကော်ဖရန်ကပြောခဲ့ပါသေးတယ်။အမျိုးသားချင်းချင်းလူဆက်ဆံသူတွေအထူးပါရောပါဖြစ်ပေါ်ရဆိုပေမဲ့ဘသူ့ကိုယ်စီကူးစက်နိုင်တယ်လို့ကျန်းမာရေးပညာရှင်တွေကပြောပါတယ်။ရောပါတိုက်ခဲ့ရင်မှတက်တက်ကြွကြွထိရောက်အောင်မလုပ်ဘူးဆိုပြီးတော့နိုင်စိတ်ခံယူချက်ပေါ်ပြသူ LGBTQ တိုင်းဝိုင်းကစိတ်ပြက်လက်ပြက်ဝေဖန်တာလို့လည်းတွေးလာနေပါတယ်ရှင့်။